ဆိုတာမြန်မာတန်ယုံကတာမကြီးကတရားဝင်ထုတ်ပေးတာလားဒီမှာတန်ယုံကနေပြီးတော့စိတ်နဲ့တာမကြီးလက်မှတ်ထိုးနဲ့ထုတ်ပေးတာလားအဲ့ဒီကက်ပါတဲ့လူတော်ပေးမဝင်ဘူးဒါပဲလို့ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့တွေကထိုင်းနိုင်ငံရောက်ဒုက္ခရောက်နေတဲ့မြန်မာလူမားတွေပဲရက်တီတဲ့កောင်တွေမို့လို့မပေးဝင်တာဟုတ်တယ်ဟုတ်တယ်လူကောင်းတွေပေးဝင်အခုအချိန်တွေကဘယ်လိုဖြစ်တာဘသူတွေပေးအခုအချိန်တွေကသူတို့တတ်မှတ်ထားတဲ့လူဦးရေတွေလုပ်ငန်းကောင်းကောင်းတွေကိုခေါ်တယ်သူတို့ပြောစကားနားထောင်တဲ့လူတွေအောင်ဆန်းစုကြည်ကိုကောင်းတာကြီးပြောမဲ့လူတွေကိုရွေးခေါ်တာချင်းဖြစ်တယ်ဟုတ်တယ်ဟုတ်တယ်လက်ညှိုးတော့ကောင်းကြီးတွေကိုခေါ်ထားတယ်တကယ်တမ်းတကယ်ခက်ခက်ပြပြီးတော့ရင်ဖွင့်ကျင်နေတဲ့လူတွေတပုံကြီးမြန်မာရွှေပြောင်းလူသမားအများစုကနေဘူးချဲတဲမှာနေ့စီပန်းလေးတွေဒေါ်စုပုံနဲ့ညော်လင်းချင်းကြီးစွာနဲ့အာခိုးချင်းကြီးစွာနဲ့အမေစုရေကျွန်တော်တို့အမေစုကိုတွေ့မယ်အမေစုကိုယင်နေရရင်ကုန်တန်တွေပြောမယ်ဆိုတဲ့ခန်းစားချက်ပြောပေမဲ့ဂျားပြတ်ဝင်ခံရတာဘာလို့ဆိုတော့ရုပ်ရှင်မှာဂျားပြတ်ခံရတာမောင်ကိုတွေပေါ်ကိုတွေကနေအထက်သွင်းပြီးတော့အမေစုရေတားလို့သမီးတို့ဗတ်300ရပါတယ် OD 96ဘတ်ရပါတယ်တထည့်ရလဲကောင်းပါတယ်လို့ပြောတဲ့လူတွေသူတို့လက်မခံနိုင်ကြဘူးခင်ဗျအဲ့တော့သူတို့တားတာမှန်တယ်ခင်ဗျကျွန်တော်ကတော့မှန်တယ်လို့ယူဆပါတယ်ဟုတ်ပါတယ်ဒါကျွန်တော်တို့ထောက်ခံကြတာပါတို့တားတာမှန်ပါတယ်အမှန်တရားနဲ့အမှားတရားထွေးကြတဲ့တိုင်ပေါ်မှာကျွန်တော်ညီကောင်မောင်လာတွေကအမေစုကိုချစ်မြတ်နိုးစိမ့်တဲ့ဘယ်ရမဆိုတားစီးမယ်ဆိုတဲ့စိတ်တွေရှိပါတယ်ဟုတ်ရဲ့လားဟုတ်ပါတယ်มีอะไรมันทําให้หมดลองแล้วแหละมันลงมันดีมากดีมากเลยပြောရတာကိုနားထောင်ပြီးရင်ကောင်းကြီးပြီပြက်အဲ့လိုလူတွေသူတို့စီစဉ်ရတာဒါကြိုတင်ပြင်ဆင်ထားတာဘာလို့လဲဆိုသူတို့ကျင်ညာတာတစ်မျိုးအခုလောက်တော့တစ်မျိုးကျွန်တော်ပြောတော့ဟုတ်လားမဟုတ်လဲမေစုပေါ်ကတော့ကျွန်တော်ရွေးကောက်ပဲနိုင်ပြီးရင်မေစုရွေးကောက်ပဲနိုင်အောင်နိုင်ရမယ်ဆိုတဲ့ယုံကြည်ချက်နဲ့ရွေးကောက်ပဲနိုင်ပြီးတာနဲ့မေစုပုံထိုးလိုက်တယ်။ဒါကတော့ဧပြီလပေါ့အဲ၄လပိုင်းပေါ့ဧပြီလပေါ့နော်ဒီလပိုင်း၁ရက်နေ့ရအမှန်ဖြစ်တဲ့အချိန်ပေါ့နော်အဲ့တော့အဓိကဘာဖြစ်လို့ဥထင်ကျော်ပုံထိုးတာလဲဥထင်ကျော်တော့ဘာမှမလုပ်ရလိမ့်ပါဘူးဒါပေမဲ့ကျွန်တော် NLD ဆိုရကျွန်တော်ယုံတယ် NLD ဆိုရယုံကြည်တယ်တော့ကျွန်တော်ဒီပုံထိုးရခြင်းကြောင့်တခြားပါရေးချက်မှမရှိဘူးဒေါန်ဆန်းစစ်ကြည်ပုံကရောဘာကြောင့်ထိုးတာမေစုပုံမှာကြောင့်ထိုးလဲဆိုတော့ကျွန်တော်မေစုပုံထိုးရရင်တောင်းရင်အမေစုကိုကျွန်တော်ပုပ္ပဒနာအတိနဲ့တည်တာမဟုတ်ဘူးနော်ကိုလည်းစာရိုက်ပါဖတ်ဖို့ပါလေအမလီလေးလက်နက်နဲ့ကျွန်တော်ယုံကြည်တယ်ယုံကြည်တဲ့အတွက်ကျွန်တော်တို့မြန်မာနိုင်ငံသားတွေအတွက်အကောင်းဆုံးလုံနိုင်ပေးမယ်လို့ယုံကြည်တဲ့စိတ်နဲ့ထိုးတယ်